ပကံသည်မြမသမိုင်းတွင်အရေးပါသောရှေးဟောင်းမြို့တော်တစ်ခုဖြစ်ပြီးအေဒီ9ရာစုမှ13ရာစုအထိထွန်းကားခဲ့သောပကံခေတ်၏မြို့တော်ဖြစ်သည်ပကံသည်အေယာဝတီမြစ်ကမ်းပေါ်တွင်တည်ရှိပြီးယနေ့ခေတ်မန္တလေးတိုင်းဒေသကြီးအတွင်းပါဝင်သည်ပကံခေတ်၏အရေးပါမှုမှာဗုဒ္ဓဘာသာထွန်းကားရာပကံသည်ထေရဝါဒဗုဒ္ဓဘာသာစတင်ပြန့်ပွားရာအချက်အခြာဖြစ်ခဲ့ပြီးဖျားပထိုးပေါင်း4446စုကျော်တည်ဆောက်ခဲ့သည်လှဲဝင်ရိုးတန်တညံညံပကံဖျားပေါင်းဟုဆိုရိုးရှိခဲ့သည်အထင်ရှားဆုံးဖျားများမှာအာနန္ဒာဖျားရွှေစည်းကုံဖျားဓမ္မရာဇီဖျားတို့ဖြစ်သည်ပထမမြန်မာနိုင်ငံတော်ပကံသည်မြန်မာတို့၏ပထမဆုံးစီးလုံးသောနိုင်ငံတော်အဖြစ်သမိုင်းဝင်ခဲ့သည်အနော်ယထာမင်းအေဒီ1044 1089လက်ထက်တွင်ပကံအင်ပါယာအထွတ်ထိပ်သို့ရောက်ရှိခဲ့ပြီးတထုံမှဗုဒ္ဓဘာသာနှင့်ပါဠိစာပေများယူဆောင်ကာမြမယဉ်ကျေးမှုကိုအခြေခံခဲ့သည်မွန်ဂိုတို့၏ကျူးကျော်မှု1288ခုနှစ်တွင်မွန်ဂိုဧကရာဇ်ကူးဘားနိုင်ငံ၏တပ်များပကံကိုကျူးကျော်ခဲ့ပြီးနောက်ဆုံးတွင်ပကံပြည်ပြိုလဲခဲ့သည်သို့သောဗုဒ္ဓဘာသာနှင့်မြမယဉ်ကျေးမှုမှာဆက်လက်ရှင်သန်ခဲ့သည်ထင်ရှားသောဘုရင်များမှာအနော်ယထာမင်း1044မှ1089ခုနှစ်ထိပကံကိုစီးလုံးခဲ့သူတထုံမှဗုဒ္ဓဘာသာနှင့်ပိဋကတ်များပင့်ဆောင်ခဲ့သူကျမ်းစစ်သား1084မှ1112ခုနှစ်အထိအာနန္ဒာဖျားကိုတည်ခဲ့သူမြန်မာစာပေအစဖြစ်သောမြန်မာပထမဆုံးကျောက်စာမြန်မာဘာသာဖြင့်ကိုထိုးခဲ့သည်ပကံခေတ်ဥပဒေများစီးပွားရေးလူမှုရေးစည်းမျဉ်းများစတင်ခဲ့သည်2019ခုနှစ်တွင်ပကံဒေသကိုUNESCO ကမ္ဘာ့အမွေအနှစ်နေရာအဖြစ်သတ်မှတ်ခဲ့သည်ပကံသည်မြမကုံရီနှင့်သမိုင်းအမွေအနှစ်တို့ကိုကိုစားပြုသောအရေးပါသည့်ရှေးဟောင်းမြို့တော်တစ်ခုဖြစ်ပါသည်